ချစ်ဆွဲပါလိမ့်မလဲတကယ်ဆိုရင်ခီးကကြမ်းလွမ်းလာတယ်အမှုတွေရှာမတွေ့တယ်ဝါသနာကိုအရင်ဒီလိုစီးပွားရှာဝမ်းမပြေခဲ့ပါဘူးပါလိမလဲတကယ်ဆိုရင်